မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ24ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့စကိုင်းတိုင်းမုံရွာမြို့မှာတပိတ်ကောင်းဆောင်ကိုဝေမုံနိုင်နဲ့ PDF ထောက်ပို့များကိုဖမ်းဆီးရမှာပါဝင်ခဲ့တဲ့သူငွေကြေးချမ်းသာသူများကိုဖမ်းဆီးငွေညက်နေတဲ့ရဲအရာခံဝင်းနိုင်ကိုမုံရွာမြို့ထဲမှာဝင်ရောက်ဖမ်းဆီးနိုင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ19ရက်နေ့မုံရွာမြို့ချမ်းမြသာစီရက်ကွက်နေစာလမ်းမှာလွင်ငပီထောင်းဆိုင်ဖွင့်လှစ်ထားတဲ့ရဲအရာရှိဝင်းနိုင်ကိုမုံရွာမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ကဝင်ရောက်ဖမ်းဆီးခဲ့တယ်လို့သိရပါတယ်ရဲအရာရှိဝင်းနိုင်ဟာ2021ခုနှစ်ဇွန်လမှာမုံရွာခရိုင်မှုကင်းဌာနကိုပြောင်းရွှေ့လာသူဖြစ်တယ်လို့သိရပါတယ်ပြည်သူအဖြစ်နဲ့အသွင်ယူပြီးတော့မုံရွာမြို့ပေါ်ရတနာဘုံချမ်းမြသာစီလေဒီရက်ကွက်3ခုရဲ့သတင်းပိုင်းဆိုင်ရာထောက်လှမ်းရေးအဖြစ်နဲ့ထမ်းဆောင်ခဲ့တယ်လို့သိရပါတယ်သူ့ကိုဝင်ဖမ်းတဲ့အချိန်မှာအပြန်အလှန်ပစ်ခတ်မှုမဖြစ်ပွားခဲ့ပါဘူးသူ့ကိုစောင့်ရှောက်နေတဲ့လက်နက်တွေလွတ်တဲ့အချိန်မှာဝင်ဖမ်းလာတာသူ့ဆိုင်ကိုလာတဲ့အချိန်မှာဝင်ဖမ်းလာတာလက်နက်တွေသိမ်းဆီးရရှိတာတော့မရှိခဲ့ဘူးအေးဆေးလိုက်ခဲ့ဖို့ပဲကျွန်တော်တို့ကပြောတယ်ပစ်ခတ်မှုမဖြစ်ချင်ဘူးအေးဆေးလိုက်ခဲ့ဖို့ပြောပြီးတော့ခေါ်လာတာပါအချိန်တော့ပေးလိုက်ရပါတယ်အရေးကြီးတဲ့အပိုင်းကတော့ NUG အစိုးရရဲ့တရားစီရင်ရေးအတိုင်းပဲသွားပါမယ်လက်ရှိတော့ကျွန်တော်တို့စီကနေပြီးတော့ဆွဲချက်တင်နေပြီးအချင်းတောင်ကိုပို့ထားတယ်လို့မုံရွာမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ပလဖကဒုတာဝန်ခံကိုတီဟာကပြောဆိုထားပါတယ်ရဲအရာရှိဝင်းနိုင်ဟာ2021ခုနှစ်မုံရွာတပိတ်ခေါင်းဆောင်ကိုဝေမိုးနိုင်ကိုဖမ်းဆီးဖို့အတွက်သတင်းထောက်လှမ်းပေးခဲ့တယ်လို့သိရပါတယ်။၎င်းရဲ့သတင်းထောက်လှမ်းပေးမှုကြောင့်တပိတ်ခေါင်းဆောင်ကိုဝေမိုးနိုင်ကိုမုံရွာမြို့စရဖကတာစီလမ်းထဲမှာဝင်ရောက်ပြီးတော့ဖမ်းဆီးခဲ့တယ်လို့သိရပါတယ်။ဒါ့အပြင် NLD လွှတ်တော်အမတ်မောင်တာကိုလည်းဖမ်းဆီးရရှိရေးအတွက်ဆောင်ရွက်ခဲ့ပြီးတော့ဖမ်းမမိတဲ့အတွက်ကြောင့်နေအိမ်ကိုချိတ်ပိတ်ခဲ့တယ်လို့သိရပါတယ်။ဒါ့အပြင်မုံရွာမြို့တပိတ်အဖွဲ့ကိုထောက်ပံ့ပေးနေတဲ့ကောင်းစစ်မိုးနဲ့လူငယ်9ဦးကို၎င်းရတနာဘုံရက်ကွက်ကတော်လိုင်းရဲဘော်များကိုထောက်ပို့ပေးနေတဲ့မဆွေမာဦးကို၎င်းမအီဖြူကို၎င်းဖမ်းဆီးရမှာပါဝင်ခဲ့ပြီးတော့အဓိကအဖြစ်သတင်းများကိုထောက်လန့်အတီးပြုတ်ပေးနေတဲ့သူအဖြစ်နဲ့ရဲအရာရှိဝင်းနိုင်ကပါဝင်ခဲ့တယ်လို့သိရပါတယ်။ဒါအပြင်ငွေကြေးချမ်းသာသူများထံကနေပြီးတော့ဖမ်းဆီးငွေညှစ်ချင်းများကိုဆောင်ရွက်ခဲ့ရမှာစိန်ဂျော်ကဖနက်ဆိုင်ပန်ရှင်ကို3,500နဲ့ဖမ်းဆီးပြီးတော့ရွေးယူခိုင်းခဲ့တယ်လို့သိရပါတယ်။အခုလိုမျိုးငွေကြေးချမ်းသာသူများကိုဖမ်းဆီးငွေညှစ်ရမှာအထက်အရာရှိကငွေညှစ်ပြီးတော့ရရှိလာတဲ့ပမာဏရဲ့30%နှုန်းကိုသူ့ကိုခွဲဝေပေးခဲ့တယ်လို့သိရပါတယ်။ဒါအပြင်ဖုံးစိုးရက်ကွက်ကစော်ဘွားကြီးတစ်ဆက်ရတနာဘုံရက်ကွက်ကတန်တိုတန်ဆရောင်းချတဲ့ကိုတင်အေးဆိုင်ဖုံးစိုးရက်ကွက်ကနှလုံးထီရောင်းတဲ့ဒေါ်ပဲချမ်းမြသာစီရက်ကွက်က3လုံးထီရောင်းတဲ့ဦးမောင်ဦးနဲ့ဒေါ်တင်တင်တို့စီကလည်းလိုင်းချေအဖြစ်နဲ့တစ်လကိုစိုက်တဆိုင်ကို3သိန်းနှုန်းနဲ့ကောက်ခံခဲ့တယ်လို့သိရပါတယ်။အလားတူပဲအထက်အရာရှိကမုံရွာမြို့မှာရှိတဲ့ငွေကြေးချမ်းသာသူများရဲ့စည်ရင်းများကိုပြုစုခိုင်းတဲ့အတွက်ပြုစုထားပြီးတော့အထက်ကငွေကြေးလိုအပ်တဲ့အခါမှာအဲ့ဒီပုံကိုများကိုတော်လိုင်းရင်းနဲ့ပတ်သက်တယ်ဆိုပြီးတော့ဖမ်းဆီးပြီးတော့ငွေကြေးရယူမှာဖြစ်တယ်လို့သိရပါတယ်။ရဲအရာရှိဝင်းနိုင်ကတာဝန်ယူထားရာရက်ကွက်အတွင်းကဖမ်းဆီးရန်ကြံရှိနေတဲ့ငွေကြေးချမ်းသာသူများဟာချမ်းမြသာစီရက်ကွက်နေစာလမ်းထဲမှာရှိတဲ့အုပ်ချုပ်ရေးမှူးဟောင်းဦးတန်းအောင်ချီမြန်လုပ်ငန်းချမ်းမြသာစီရက်ကွက်ခန့်ညာကုံတုံဆိုင်ပိုင်ရှင်တာစီဈေးအနီးမှာရှိတဲ့ဇော်ပရိဘောကဆိုင်ပိုင်ရှင်ကိုမြင့်စောတာစီလမ်းဘေးမှာရှိတဲ့ထိုက်စေးဆိုင်ပိုင်ရှင်တို့ကိုစည်ရင်ပြုစုထားတယ်လို့သိရပါတယ်။လက်ရှိအချိန်အထိကိုရက်ကွက်ထဲမှာပြည်သူတယောက်အနေနဲ့အသွင်ယူပြီးတော့သတင်းထောက်လန်းစုံစမ်းကအထက်အရာရှိထံကိုတင်ပြနေခြင်းဖြစ်ပြီးတော့၎င်းနဲ့အတူတွဲဖက်လုပ်ကင်ရတဲ့သူကတော့မုံရွာခရိုင်ကမှုကင်းရဲတပ်ဖွဲ့ဌာနကတက်ကြက်ကြီးဟန်ဝင်းအောင်ဖြစ်တယ်လို့သိရပါတယ်။ဟန်ဝင်းအောင်ဟာထန်းတော်ရက်ကွက်နဲ့မုံရွာတောင်ရက်ကွက်တို့အတွင်းမှာရှိတဲ့ PDF သတင်းများကိုထောက်လှမ်းခြင်းတော်လိုင်းရဲဘော်များအားပံ့ပိုးကူညီပေးနေတဲ့စီးပွားရေးလုပ်ငန်းရှင်များရဲ့သတင်းများကိုလိုက်လံစုံစမ်းခြင်းတို့ကိုလှုပ်ဆောင်နေသူဖြစ်ပြီးတော့မုံရွာခရိုင်ရုံးအတွင်းမှာနေထိုင်သူဖြစ်တယ်လို့သိရပါတယ်။ဖမ်းဆီးရရှိခဲ့တဲ့ရဲအရာခံဘိုးဝင်းနိုင်ဟာအခြေခံရဲတပ်သားတင်တန်းကိုရဲတပ်ရဲ9မော်ဘီမှာတက်ရောက်ခဲ့ကအေယာဝတီတိုင်းငပူတော်ရင်းမာပင်ရခိုင်ပြည်နယ်မောင်တော်မန္တလေးနဲ့မုံရွာမြို့တို့မှာလှည့်လည်ပြီးတော့တာဝန်ထမ်းဆောင်ခဲ့တဲ့သူဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ကရင်ပြည်နယ်ဖာပေါ်မြို့နယ်မှာအခြေစိုက်တပ်ဆွဲထားတဲ့စစ်ကောင်စီရဲ့တပ်စခန်းများနဲ့တပ်ရင်းစခန်းနှစ်ခုကိုကရင်တော်လိုင်းပူးပေါင်းအဖွဲ့တွေကတိုက်ခိုက်သိမ်းယူနိုင်ခဲ့ပြီးတော့ဖာပေါ်မြို့ကိုထိန်းချုပ်ထားနိုင်ပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဖာပေါ်မြို့အတွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းပေါင်း20ခန်းနဲ့အမှတ်19ခြေလင်းတပ်ရင်းမြို့အနီးမှာရှိတဲ့အမှတ်434ခြေမြန်တပ်ရင်းတို့ကိုသိမ်းယူနိုင်ခဲ့ကမြို့ကိုထိန်းချုပ်ထားနိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်လက်ရှိကတော့မြို့ကိုထိန်းချုပ်နိုင်ပါပြီဗျူဟာလောက်ပဲကျန်တာပါအဲ့ဒီကျန်တဲ့ဗျူဟာစခန်းတွေကလည်းပိတ်ဆို့ထားပြီးပါပြီကျန်တာတွေကိုတော့ဆက်ပြီးတော့လှုပ်ဆောင်နေပါတယ်လို့တော်ဝင်တောင်းစစ်ကြောင်းကပြောရေးဆိုခွင့်ရှိသူကိုခိုင်မြဲကပြောဆိုခဲ့ပါတယ်။ဖာပေါ်မျိုးအတွင်းနဲ့အနီးဝန်းကျင်မှာစစ်ကောင်စီတပ်ရင်းများဖြစ်တဲ့ခလာရ19တပ်ရင်းခမရ434တပ်ရင်းတို့အပြင်ခမရ340ခမရ341အမှတ်64နဲ့စစ်လက်နက်ပစ္စည်းတပ်စဆနာနဲ့
ဖာပွန်အခြေချစစ်ဗျူဟာစပခစတဲ့တရင်စခန်းများရှိနေသေးတယ်လို့သိရပါတယ်ပြီးခဲ့တဲ့ AP လ25ရက်နေ့ကဖာပွန်မြို့နယ်အခြေစိုက်ခမရ434တရင်ကိုကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ9ကအပိသက်သိမ်းယူထားနိုင်ခဲ့ပြီးတော့လက်နက်ခဲယမ်းအများပြားရရှိခဲ့တယ်လို့သိရပါတယ်ဖာပွန်မြို့ကိုထိန်းချုပ်ထားပြီးတော့ဆက်လက်ပြီးတော့သိမ်းယူနိုင်ရန်ကြံရှိနေသေးတဲ့ခမရ340 341စခန်းအစိပ်အပိုင်းတချို့နဲ့ဆဆနာ64နဲ့စပခဖာပွန်တို့ကိုတော်လိုင်းအဖွဲ့များကဆက်လက်ပြီးတော့ထိုးစစ်ဆင်နေတယ်လို့သိရပါတယ်။ဒါအပြင်စစ်ကောင်စီရဲ့စစ်လက်နက်ပစ္စည်းတပ်စုလက်ယုံတက်အဆင့်ရှိတဲ့ဆဆနာ64နှစ်တပ်စခန်းကစစ်ကောင်စီတပ်ဖွဲ့ဝင်များစုခွာသွားကြပြီဖြစ်ကြောင်းကို BPLA ရဲ့ကိုကေရေးမှုမောင်ဆောင်ခါက၎င်းရဲ့လူမှုကွန်ရက်မှာအသိပေးထားတယ်လို့သိရပါတယ်။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ရဲ့ဥဆောင်မှုနဲ့အတူအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံတော်ဝင်တောင်းစစ်ကြောင်း Royal Peacock Column P29913 အဖွဲ့ဗမာပြည်သူ့လွတ်မြောက်ရေးတပ်မတော် BPLA Force of Federal Democracy FFD အဖွဲ့များကဖာပေါ်မြို့တွင်မှာတရင်စခန်းပေါင်းစုစုပေါင်း22ခုကိုပူးပေါင်းပြီးတော့ထိုးစစ်ဆင်သိမ်းယူနိုင်ခဲ့တယ်လို့သိရပါတယ်။ဖာပေါ်မြို့သိမ်းတိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုများရှိခဲ့ပြီးတော့ကရင်တော်လှန်ရေးပူးပေါင်းအဖွဲ့ဘက်ကလည်းထိခိုက်မှုတွေရှိခဲ့ကတော်ဝင်တောင်းစစ်ကြောင်းကရဲဘော်2ဦးလည်းကြာဆုံးခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့မကွေးတိုင်းပခုတ်ကူမြို့နယ်မြစ်ချီမြို့ရဲ့အရှိတ်ဘက်မှာရှိတဲ့အောင်သာပြူစောတိရွာကိုဒရုန်းပုံးသီးများနဲ့နှစ်ရက်ဆက်တိုက်ချေချတိုက်ခိုက်ခဲ့ရာပြူစောတိတင့်စောတိဆုံးပြီးပြူစောတိအများပြားထိခိုက်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ21ရက်နေ့ညနေ4:00နာရီအချိန်ကနေပြီးတော့ည7:00နာရီအချိန်ထိအောင်သာပြူစောတိရွာကိုဒရုန်းနဲ့ဘုံသီးအလုံး20ဖြုတ်ချတိုက်ခိုက်ခဲ့ရာပြူစောတိ2ဦးပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်မေလ22ရက်နေ့မနက်10:00နာရီအချိန်ကနေပြီးတော့ညနေ3:00နာရီအထိဒရုန်းနဲ့ဘုံသီး15လုံးဖြုတ်ချတိုက်ခိုက်ခဲ့ကြောင်းကိုမြိုင်ပကဖထံကနေပြီးတော့သိရှိရပါတယ်။ဒါအပြင်မေလ22ရက်နေ့ညနေ6:00နာရီအချိန်မှာလဲအောင်သာပြူစောတိရွာကိုပဲဒရုန်းနဲ့ဘုံသီး5လုံးကျဲချတိုက်ခိုက်ရာပြူစောတိခေါင်းဆောင်ကျော်မောင်ရဲ့ဒူးလက်ထောက်တင့်စောနေရာမှာတင်ပွဲချင်းပြီးတိတ်ဆုံးသွားပြီးပြူစောတိအများပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ပြူစောတိစခန်းအတွင်းမှာရှိတဲ့စခန်းတဲ2ခုလည်းမီးလောင်ပြကျသွားတယ်လို့သိရပါတယ်။တော်လိုင်းတပ်ဖွဲ့များကတိုက်ခိုက်တဲ့အောင်သာပြည်သူစစ်ရွာကပြူစောတိများဟာနေစဉ်လှည့်ပြီးတော့မီးရှို့နေကြသူများဖြစ်ပြီးတော့တိုက်ခိုက်မှုများကိုမြိုင်ပခဖနဲ့အတူ Black Cobra Force, Kama Defense Force KMDF, DMG ဒါမင်းကြီး Kama Underground, ပခုတ်ကူ People Defense Force PPDF, ပခုတ်ကူ Special Task Force တို့ကလည်းပူးပေါင်းပြီးတော့ပါဝင်တိုက်ခိုက်ပေးခဲ့ကြတယ်လို့သိရပါတယ်။အလားတူပဲမေလ23ရက်နေ့မနက်6:00နာရီကနေ7:00နာရီအထိမကွေးတိုင်းပခုတ်ကူမြို့နယ်ရှင်မကန်ပြူစောတိကျေးရွာကို drone နဲ့ဘုံသီးအလုံး90ကျဲချတိုက်ခိုက်ခဲ့ရာပြူစောတိ2ဦးသေဆုံးပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုမြိုင်ပကဖ Black Cobra Force, Kama တာပေါင်းစု Kama Defense Force KMDF, DMG ဒါမင်းကြီးပေါက်ဘူတစီအဖွဲ့တောင်းရင်သွေး People Defense Force Kama နယ်စီမချ Freedom Federal စစ်ကြောင်း1 BLY ပျောက်ကြားတပ်ဖွဲ့ဂျိုကာပျောက်ကြားတပ်ဖွဲ့ဒေသကာကွယ်ရေးအဖွဲ့များကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်မန္တလေးရထားလမ်းဟာပဲခူးတိုင်းဖြူးမြို့နယ်အတွင်းမှာမိုင်းကွဲပြီးတော့ရထားခီးစဉ်များကိုယာယီရပ်ဆိုင်းလိုက်ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ24ရက်နေ့မနက်1:42မိနစ်အချိန်ကနေပြီးတော့2:03မိနစ်အချိန်တွင်းမှာပဲခူးတိုင်းဖြူးမြို့နယ်ကညွန်ကွင်းနဲ့ညောင်ပင်တာယာကြားရထားလမ်းမိုင်းတိုင်းအမှတ်126မြေဆောင်ခွန်8ပတ်တာရွာလမ်းကူအနီးမှာမိုင်းပေါက်ကွဲခဲ့တယ်လို့သိရပါတယ်။မိုင်းပေါက်ကွဲမှုကြောင့်ရထားအတွင်းတန်လန်း၄ပေခန့်ပြတ်တောက်သွားပြီးတော့ကွန်ကရစ်ဇလီဖားတုံး9တုံးကပျက်စီးသွားတယ်လို့သိရပါတယ်။အလားတူပဲရထားတန်လန်းရဲ့အစုံလမ်းကအတွင်းတန်လန်း၄ပေခန့်ပြတ်သွားပြီးတော့ကွန်ကရစ်ဇလီဖားတုံး9တုံးကပျက်စီးခဲ့ရတယ်လို့သိရပါတယ်။ရန်ကုန်မန္တလေးရထားလိုင်းမှာပျက်စီးသွားတဲ့အတွက်ကြောင့်ရထား11 up ကိုညောင်လေးပင်ဘူတာမှာ၎င်း994DN ကုန်ရထားကိုဖြူးပူတာမှာရပ်တန့်ထားရပြီးတော့ရထားခီးစဉ်များယာယီရပ်ဆိုင်းလိုက်ရတယ်လို့သိရပါတယ်။လက်တလုံးမှာနယ်မြေလုံခြုံရေးအရာစစ်ကောင်စီကရထားလမ်းပြင်ဆင်နိုင်ရေးအတွက်စ조사နေတယ်လို့သိရပါတယ်။ဒီရထားလမ်းတွေမှာအဓိကစစ်ကောင်စီကလက်နက်ခဲယမ်းနဲ့အမြောက်တွေတဲတာတွေရှိတယ်။အများပြည်သူတွေလည်းသုံးတယ်။စစ်တပ်ကလည်းလက်နက်ခဲယမ်းနဲ့စစ်သားတွေကိုတဲယူတာတွေလည်းလုပ်နေတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ပလဲ3ရပ်ကွက်မှာရှိတဲ့အင်ဂျီ200ကျော်ကိုကျူးကျော်ဆိုပြီးတော့စစ်တပ်နဲ့စီပင်ကအင်အားအများအပြားနဲ့ဖျက်ဆီးသွားပြီးတော့လူဦးရေ800ကျော်အိုးမဲ့အိမ်မဲ့ဖြစ်သွားရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ23ရက်နေ့မနက်ပိုင်းမင်္ဂလာတုံမြို့နယ်ရွှေနသာကျေးရွာအုပ်စုပလဲ3ရပ်ကွက်မြစပယ်လန်းရဲတပ်ရင်8အနီးနဲ့ဂျိုးပြူပိုက်လိုင်းတစ်လျှောက်မှာရှိတဲ့အင်ဂျီ200ကျော်ကိုစစ်တပ်ရဲနဲ့စီပင်အပါအဝင်အုပ်ချုပ်ရေးအဖွဲ့များကမြေကော်ကားများဘူဒိုဇာများနဲ့ဖျက်ဆီးသွားတယ်လို့သိရပါတယ်။မနေ့ကပလဲ3ရပ်ကွက်ရွှေနသာနဲ့ပြင်းမာပင်ကျေးရွာတွေကို
စစ်တပ်ကလူအင်အားကားအင်အားအများပြားနဲ့လာရောက်ပြီးတော့ဖျက်ဆီးသွားပါတယ်တရက်ကွက်လုံးကိုဖျက်မယ်လို့ကြေညာထားပေမဲ့ပြင်းမပင်အုပ်ကြီးဦးသိန်းထွန်းနဲ့အမျိုးတွေရဲ့နေအိမ်48လုံးကိုတော့စစ်တပ်ကမဖျက်သွားဘူးကွက်ပြီးတော့ခြံသွားပါတယ်စုစုပေါင်းအင်ဂျီ200လောက်ကိုဖျက်ဆီးခံခဲ့ရတယ်အခုတော့အင်ငားနိုင်တဲ့သူတွေကတခြားရက်ကွက်တွေမှာငှားနေပြီးတော့တဝက်လောက်ကတော့နေတွေကိုပြန်နေကြပါတယ်ပိုးမဲ့အိမ်မဲ့ဖြစ်သွားတဲ့လူဦးရေကတော့800လောက်ရှိပါတယ်လို့ဒေသခံပြည်သူတို့ကပြောကြားထားပါတယ်ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ရေနသာကျေးရွာအုပ်စုပလဲ3ရက်ကွက်မြစပယ်လန်းရဲတပ်ရင်8အနီးနဲ့ဂျိုးပြူပိုက်လိုင်းတစ်လျှောက်မှာရှိတဲ့အင်ဂျီ200ကျော်ကိုစစ်ကောင်စီခန့်ရက်ကွက်အုပ်ချုပ်ရေးမှူးတင်ထွန်းကမေလ10ရက်နေ့ကနောက်ဆုံးထားပြီးတော့ဖျက်သိမ်းရန်ချင်းချောက်စာများကိုပို့ခဲ့တယ်လို့သိရပါတယ်။မေလ10ရက်နေ့မှာအုပ်ချုပ်ရေးမှူးတင်ထွန်း၎င်းရဲ့တားဖြစ်သူနဲ့အတူလူမိုင်များကိုခေါ်ပြီးတော့အိမ်ကိုဖျက်သိမ်းရန်စာများကိုလိုက်လံဝေငှခဲ့တယ်လို့သိရပါတယ်။ပြည်သူများအနေနဲ့နေအိမ်များကိုမဖျက်သိမ်းပါကစစ်တပ်ကိုခေါ်လာမယ်လို့ချင်းချောက်သွားကြောင်းရက်ကွက်နေပြည်သူများကသတင်းပေးဖို့ပြောကြားထားပါတယ်။နေအိမ်များကိုအတင်းအကျပ်ဖျက်သိမ်းခိုင်းနေတဲ့ရက်ကွက်အုပ်ချုပ်ရေးမှူးတင်ထွန်းဟာစစ်မှုထမ်းဥပဒေနဲ့လူငယ်များကိုစစ်သားဖြစ်တဲ့စုဆောင်းရာမှာမအောင်မမြင်ဖြစ်ပြီးတဲ့နောက်ရက်ကွက်ကိုဖျက်သိမ်းရန်ကြိုးပမ်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီရက်ကွက်နေပြည်သူများဟာ2010ခုနှစ်ကတည်းကအဲ့ဒီနေရာမှာတင်အခြေချနေထိုင်ကြသူများဖြစ်ပြီးတော့ကျူးကျော်သူများမဟုတ်ဘူးလို့ရက်ကွက်နေပြည်သူများကပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက်Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။